အားလုံးပဲမင်္ဂလာပါခင်ဗျာဒီနေ့တော့ကျွန်တော်တို့ဒီမှာ Key Studio တို့အတန်ထွက်မှန်းနေတူတယ်အတန်ထွက်ကတော့မှန်ချင်းမှန်မယ်Key Studio ထဲမှာကလေးတွေအတွက်စိတ်ဝင်စားဖို့ကောင်းတဲ့တူးလေးတွေကိုပြပေးပါမယ်ဒီ kit ကလေးတွေကိုသုံးပြီးတော့တီထွင်မှုတွေအများကြီးပြုလုပ်နိုင်ပါတယ်အဲ့တော့ kit တွေကိုဒီမှာစင်ရင်းနဲ့ရှိပါတယ်စင်ရင်းတွေပြမနေပါဘူးပုံလေးတွေတစ်ချက်ကြည့်အောင်ဒီမှာဆိုလို့ရှိရင် robotic ကားလေးတွေဒါဆိုရင် smart home kit လေးတွေနောက်ပြီးရင်ဒီမှာeasy plug admix data kit ဆိုတဲ့ကောင်လေးတွေဒီမှာ sensor kit လေးတွေအဲ့တော့ပစ္စည်းတွေကတော့အမျိုးအစားအများကြီးရှိပါတယ်ဒါတွေကိုပေါင်းဆက်ပြီးတော့ program လုပ်ပြီးတော့သုံးတတ်မယ်ဆိုရင်ဒီ Microbit ကနေပြီးတော့ဒီပစ္စည်းတွေကိုထိန်းချုပ်ပြီးတော့ဒါအလုပ်လုပ်နိုင်မှာဖြစ်ပါတယ်ကျွန်တော်အခုသုံးမဲ့ kit မျိုးစားတော့ဒီ kit မျိုးစားဖြစ်ပါတယ်45-in-1 sensor kit ကိုသုံးထားပါတယ်ဒီထဲမှာတော့အစုံဆုံးလောက်ရှိပါတယ်အဲ့တော့ဒီ kit မရှိပေမဲ့လည်းသဘောတရားကိုဆရာနဲ့လိုက်ပြီးကြည့်လိုက်မယ်ဆိုလို့ရှိရင်ဒီပစ္စည်းတွေအလုပ်လုပ်တာဘာမှမခက်ဘူးသူတို့ power ချိတ်ဆက်တာတွေရော program ရေးတာတွေရောမခက်ဘူးဆိုတာကိုသဘောပေါက်လာမှာဖြစ်ပါတယ်အဲ့တော့ဆရာကတော့ဒီ kit ကလေးကိုသုံးထားပါတယ်ဒီ kit ကလေးမှာပါတဲ့ sensor လေးတွေဒါလေးကတော့သူ့ရဲ့ Microbit နဲ့ချိတ်တဲ့ sheet ဖြစ်ပါတယ်ဒီဘက်မှာ sensor လေးတွေအစုံပါတာကိုတွေ့ရမှာဖြစ်ပါတယ်ဒါဆိုရင် echo sensor လေးလည်းပါပါတယ် smoke sensor လေး detector လေးတွေပါပါတယ်အဲ့တော့ဒီမှာ LED module လေးတွေဒီမှာဆိုရင်ဒီ DC motor awaiting remote လေးတွေ servo motor ဒီမှာ ultrasonic sensor စသဖြင့်တော်တော်လေးကိုစုံလင်အောင်ပါတာကိုတွေ့ရမှာဖြစ်ပါတယ်အဲ့တော့ဘူးလေးကတော့ဒီလိုပုံစံလေးနဲ့လာတာပါအဲ့တော့သူ့ထဲမှာ project 58ခုပါဝင်ပါတယ်အဲ့ဒီ58ခုကိုကျွန်တော်တို့ဒီထဲမှာပါတဲ့ပစ္စည်းလေးနဲ့စမ်းသပ်နိုင်ပါတယ်ပုံမှာဆိုလို့ရှိရင် echo sensor လေးကိုစမ်းပြထားတာဖြစ်ပါတယ်ဒါတော့သူ့ရဲ့ဘူးလေးပါအဲ့တော့ချားကစ်ကလေးလည်းရှိပါသေးတယ်ဒါကတော့စေးမျိုးမျိုးနဲ့ပစ္စည်းမျိုးမျိုးကိုပြထားတာဖြစ်ပါတယ်ဒီကားလေးอ่ะဆိုလို့ရှိရင် mini tank အမျိုးအစားဖြစ်ပါတယ်ဒီရှေ့မှာ ultrasonic sensor ပါတယ်ဒါနဲ့အကွာဝေးကိုတိုင်းပြီးတော့မှအတားဆီးရှိလို့ရှိရင်ရှောင်သွားလို့ရအောင်ဖန်တီးထားတာဖြစ်ပါတယ်အဲ့တော့ဒီလိုပစ္စည်းတွေမရှိပေမဲ့လည်းကို့မှာရှိတဲ့ထမင်းဘူးတွေကို့မှာရှိတဲ့တေပင်တို့ဝက်ချမ်းပြားတို့ glue gun တို့ဒါတွေကိုသုံးပြီးတော့ဒီလိုမျိုး robot ဖြစ်အောင်ဖန်တီးယူနိုင်ပါတယ်ကို့မှာရှိတဲ့အယုတ်အကျိုးပယ်လေးတွေကိုပြန်သုံးနိုင်ပါတယ်အဓိကကတော့တီထွင်ဖန်တီးလိုတဲ့စိတ်နဲ့ကြံစတဲ့စိတ်ပဲဖြစ်ပါတယ်ဒါဆိုရင်သူ smart home လေးစောက်ပြထားတာဖြစ်ပါတယ်ခုနက sensor လေးတွေကိုပဲကိုယ့်ဘာသာကိုဖော့ပြဒါမှမဟုတ်လို့ရှိရင်အထက်သားပြားတွေပေါ်မှာကျွန်တော်တို့အပေါက်တွေဖောက်မယ်ချိတ်ဆက်ပြီးတော့ကော့ကတ်ပြီးတော့အသုံးပြုနိုင်တာဖြစ်ပါတယ်ဘာမှသိထွေထူးမပါပါဘူးဒီထဲမှာခလုတ်ရင်းတစ်ခုပါမယ် sensor တွေပါမယ်ဒီမှာဒီ circuit တွေကိုဖြတ်ပြီးမှ relay ပါမယ်သူ့ကို power supply ပေးဖို့ဒီ battery pack ပါမယ်ဒါဆိုခုန sensor kit တာရှိခဲ့မယ်ဆိုရင်တော့အဲ့ kit ထဲကကောင်းနဲ့သုံးလို့ရမှာဖြစ်ပါတယ်ဒါလေးကတော့ smart home kit လေးဖြစ်ပါတယ်ဖုန်းကနေလမ်းပြီးထိန်းချုပ်ပြထားတာကိုတွေ့ရမှာဖြစ်ပါတယ်အဲ့တော့ဆရာကဒီ sensor kit ထဲကပစ္စည်းတွေအကုန်လုံးကိုသုံးတတ်အောင်စူးစမ်းပြီးတော့သင်ကြားပေးမှာဖြစ်ပါတယ်ပစ္စည်းလေးတွေတစ်ခုချင်းစီကြည့်အောင်အပေါ်ဆုံးကနံပါတ်1ကသူ့ရဲ့ Microbit နဲ့ချိတ်ဆက်မဲ့ sensor ရှိပဲဖြစ်ပါတယ်အဲဒီ sensor ရှိရနေစဉ်ကျန်တဲ့ sensor တွေကိုပင်နေနဲ့ချိတ်ဆက်ရမှာဖြစ်ပါတယ်
သူကတော့အဓိကရှိပဲဖြစ်ပါတယ်သူ့ power supply ပေးတဲ့အချိန်မှာ USB ကနေလည်း power supply ပေးနိုင်တယ် DC power plug ကနေပြီးတော့လည်း power supply ပေးနိုင်တာဖြစ်ပါတယ်အဲ့တော့နံပါတ်2 3 4ကတော့ LED module တွေဖြစ်ပါတယ်အဖြူရောင် LED ရဲ့အနီရောင် LED ရဲ့နောက်ပို့ပြီးတော့အားပြင်းတဲ့ 3W LED module တွေပဲဖြစ်ပါတယ် LED တွေကသဘောတဘာဝချင်းအတူတူပါပဲအဲ့တော့ power နဲ့ ground ပေးပြီးတော့ S pin ကနေပြီးတော့ on off ပြုလုပ်နိုင်ပါတယ် S pin ကို digital right နဲ့ on off ပြုလုပ်နိုင်သလို01 ပေးပြီး on off ပြုလုပ်နိုင်သလို analog right နဲ့02 1023 ကြာ value တွေပေးပြီးတော့အလင်းမောင်ကိုထိန်းချုပ်နိုင်ပါတယ်အဲ့တော့ဒီနံပါတ်5က RGB LED module ဖြစ်ပါတယ် RGB LED module မှာ LED နဲ့ကွာသွားတာသူက LED သုံးလုံးကိုကိုစားပြုတာဖြစ်ပါတယ်အဲ့တော့ RGB LED တွေမှာသူက command anode အမျိုးအစားဖြစ်ပါတယ်ဒါကြောင့်မလို့ anode အတွက်ပင်တစ်ပင် anode ဆိုတာအပေါင်း voltage ပေးရတဲ့ပင်တစ်ပင်နောက်တစ်ခုကကျွန်တော်တို့ signal ပေးဖို့အတွက် RGB ပင်3ပင်ရှိပါတယ်အဲ့ပင်3ပင်ကိုကျွန်တော်တို့ P0 P1 P2 စသဖြင့်ပင်နေနဲ့ချိန်ပြီးတော့ digital အလား right ကိုသုံးပြီးတော့အဖွင့်ပိတ်ပြုလုပ်နိုင်သလို analog right ကိုသုံးပြီးတော့02 1023 တန်ဖိုးတွေနဲ့အလင်းပေါင်းကစားနိုင်ပါတယ် LED 3ခုပေါင်းထားတာဖြစ်ပါတယ် LED တစ်ခုချင်းစီကိုထိန်းလိုက်ခြင်းအပြင် LED 3ခုပေါင်းအကြောင်းကိုမြင်ရမှာဖြစ်ပါတယ်ဒါကတော့ analog temperature sensor ဖြစ်ပါတယ် sensor ကနေပြီးတော့ analog value ကိုယူပြီးတော့အပြင်မှာအပူချိန်ဘယ်လောက်ရှိတယ်ဆိုတာကိုတိုင်းတာနိုင်ပါတယ်ဒါကတော့ photocell sensor ဖြစ်ပြီးတော့အလင်းရောင်ကိုတိုင်းတာနိုင်တဲ့ sensor အမျိုးဖြစ်ပါတယ် analog sound sensor ကအပြင်ကအတန်ကိုတိုင်းတာပြီးနိုင်မဲ့ sensor မျိုးစားဖြစ်ပါတယ်အဲ့တော့နံပါတ်9ကတော့သူ့ကို degree ဘယ်လောက်လှည့်လဲဆိုတာကိုတိုင်းတာပြီးနိုင်တဲ့ sensor မျိုးစားဖြစ်ပြီးတော့ 10 နဲ့ 11 ကကျွန်တော်တို့ buzzer module လေးတွေဖြစ်ပါတယ်12ကတော့ရိုးရိုးခလုတ်ကလေးပါပဲအဖွင့်ပိတ်ဒီခလုတ်လေးကဖိလိုက်ရင် on သွားမယ်ပြန်လွှတ်လိုက်ရင် off သွားမယ်ခလုတ်လေးပါနံပါတ်16ကတော့ traffic light ကိုကျွန်တော်တို့ပြဖို့အတွက်ဒီ mi point ပုံစံမျိုးဖန်တီးထားတဲ့ဒီဟိုလေးဖြစ်ပါတယ် LED လေး3လုံးဖြစ်ပါတယ် RGB LED 3လုံးပါနောက်တစ်ခုကနံပါတ်19က Hall effect sensor ပါအဲ့တော့ theory မှာပါတဲ့ Hall effect ကိုသုံးပြီးတော့အပြင်ကတန်လိုက်ပြင်းအားကို detect လုပ်တာဖြစ်ပါတယ်နောက်တစ်ခုကနံပါတ်18က line tracing sensor ပါဒီ line tracing sensor ကိုသုံးပြီးတော့ကျွန်တော်တို့ကားမောင်းတဲ့အချိန်မှာကျွန်တော်တို့ဆွဲထားတဲ့ line အတိုင်းကိုကားကိုသွားအောင်လို့ program ရေးနိုင်ပါတယ်နောက်တစ်ခုက infrared obstacle detector ဖြစ်ပါတယ်ရှေ့မှာအတားအဆီးရှိလားမရှိလားဆိုတာကို infrared နဲ့တိုင်းပြီးတော့ sense လုပ်ပြီးတော့ကျွန်တော်တို့သိပြီးတော့ရှောင်နိုင်မယ်ထိန်းချောင်းနိုင်မယ်ဖြစ်ပါတယ်နောက်တစ်ခုကတော့ PIR sensor ဖြစ်ပါတယ်အဲ့တော့လူရှိမရှိလှုပ်ရှားမှုရှိမရှိကို detect လုပ်တဲ့ sensor ဖြစ်ပါတယ်နောက်တစ်ခုကတော့21 flame sensor ဖြစ်ပါတယ် flame sensor ကတော့အပြင်မှာမီးတောက်ရှိမရှိကိုမီးလောင်နေလားမလောင်နေလား detect လုပ်တဲ့ sensor ဖြစ်ပါတယ်22ကတော့ crash sensor ဖြစ်ပါတယ် crash sensor ဆိုတာသူ့ကိုဒီမှာလာတိုက်လို့ရှိရင်သူက sensor အလုပ်လုပ်မှာဖြစ်ပါတယ်ဒါကတော့ analog gas sensor ပါလေထဲမှာရှိနေတဲ့ငွေတွေရဲ့ဒီပါဝင်မှုတွေကို detect လုပ်ပြီးဖော်ပြနိုင်တဲ့ရှိပါတယ်အဲ့တော့ဒီမှာဆိုရင် alcohol sensor ဖြစ်ပါတယ်24ကအရက်တောက်ထားလားမတောက်ထားလား alcohol level ကိုတိုင်းတာပေးနိုင်မှာဖြစ်ပါတယ်အဲ့တော့ဒီကောင်ကတော့ read swift ဖြစ်ပါတယ် read swift ကဒီတန်လိုက်ကို detect လုပ်တဲ့ swift ဖြစ်ပါတယ်နောက်တစ်ခုကရေကို detect လုပ်တဲ့ sensor ဖြစ်ပါတယ်26က27ကတော့စူတိုင်းစာကိုတိုင်းပေးနိုင်တဲ့ humidity sensor အမျိုးအစားပဲဖြစ်ပါတယ်28ကကျွန်တော်တို့ temperature ကိုတိုင်းတာပေးနိုင်တဲ့ LM35 အမျိုးအစား sensor ပဲဖြစ်ပါတယ်နောက်တစ်ခုကတော့ vibration ဖြစ်မဖြစ်ကို detect လုပ်ပေးတဲ့ sensor ဖြစ်ပါတယ်နောက် pressure ကိုတိုင်းပေးနိုင်တဲ့ sensor ကတော့ number 30 thin film sensor pressure sensor ဖြစ်ပါတယ်ဒါလေးကတော့ ultraviolet sensor ဖြစ်ပါတယ်ဒါကတော့ကျွန်တော်တို့ LCD လေးပါဒီ
ဒီမှာကျွန်တော်တို့ SE လေးကိုသင်ရင်းနဲ့ I2C module အသုံးပြုတဲ့အကြောင်းကိုသင်ကြားပေးမှာဖြစ်ပါတယ် I2C ပေါ့ I2C protocol အကြောင်းလေးသင်ကြားပေးမှာဖြစ်ပါတယ်ဒီမှာဆိုရင်ဒါ ambient light sensor ဖြစ်ပါတယ်အလင်းရောင်ကို detect လုပ်တဲ့ sensor မျိုးစားပါဒါကတော့ကျွန်တော်တို့ ultrasonic sensor ဖြစ်ပြီးတော့အတန်နဲ့ပစ္စည်းတွေအကွာအဝေးကိုတိုင်းတာတဲ့ sensor တစ်မျိုးစားဖြစ်ပါတယ် joystick module ကကျွန်တော်တို့ဒီ gain source လိုမျိုး joystick နဲ့ input ထည့်သွင်းဖို့အတွက်သုံးတဲ့ sensor ဖြစ်ပါတယ် control တွေမှာသုံးများပါတယ် servo motor ကတော့180 degree လဲပြီးတော့ကျွန်တော်တို့လိုချင်တဲ့ angle အတိအကျလှည့်ပြီးတော့ထိန်းချောင်းပေးနိုင်ပါတယ် RC plane တွေကားတွေလေယာဉ်တွေ steering ပြုလုပ်ဖို့အတွက်ကိုဒီကောင်ကိုအသုံးပြုပါတယ်ဒီ relay ကတော့ကျွန်တော်တို့ circuit တွေကိုခလုတ်အနေနဲ့ဖွင့်ပိတ်ပြုလုပ်တာပါရိုးရိုးခလုတ်ကလူကဖွင့်ပိတ်ပေးရတာဖြစ်ပါတယ် relay ကြတော့ဒီ circuit ကိုဒီ signal နဲ့အဖွင့်ပိတ်ပြုလုပ်တာဖြစ်ပါတယ် Microbit က signal ပေးလိုက်ရင် relay on သွားမှာဖြစ်ပြီးတော့ signal ဖြုတ်လိုက်လို့ရှိရင် off သွားမှာဖြစ်ပါတယ်အော်ဒီမှာဆိုလို့ရှိရင် steam sensor ရှိပါတယ် steam ကို detect လုပ်ပေးတဲ့ sensor ပါဒါတော့ jumper wire တွေဖြစ်ပါတယ်ဒါတော့ဟိုကွန်ပျူတာနဲ့ချိတ်ဖို့ USB cable ဖြစ်ပြီးတော့ဒါကတော့ power supply ဖြစ်ပါတယ်ရှီကို power ပေးဖို့အတွက်သုံးတဲ့ battery cell ပါ AA6 လုံးသုံးပါတယ်အဲ့တော့ဒီမှာတကားခောက်လားမခောက်တကားခောက်တဲ့ကောင် detect လုပ်တဲ့ sensor ဖြစ်ပါတယ်ဒါတော့ infrared တော့ fan နဲ့ module ဖြစ်ပါတယ် TV တွေမှာသုံးထားတဲ့ module ပါအဲဒီ sensor ကတော့ကျွန်တော်လည်းမဆန်းဘူးသေးဘူးကျောင်းသားနဲ့အတူတူပဲစမ်းရမှာဖြစ်ပါတယ်ဒီဟာလေးကတော့ကျွန်တော်အလင်းနဲ့ပတ်သက်တဲ့ sensor လေးပဲပါလဲတော့မသိသေးဘူးအော်ဒါကတော့ OLED module ဖြစ်ပါတယ်ဒီပေါ်မှာကျွန်တော်တို့စာရေးလို့ရပါတယ်ဒါကတော့ fan module ဖြစ်ပါတယ်ဒီ DC motor လေးကို control လုပ်ခြင်းအပြင်အဖွင့်ပိတ်ပြုလုပ်ခြင်းအပြင်ပန့်ကာကိုအဖွင့်ပိတ်ပြုလုပ်နိုင်မှာဖြစ်ပါတယ်ဒါကတော့ temperature နဲ့ humidity sensor တွဲထားတဲ့ DHT11 ဖြစ်ပါတယ်အဲကျွန်တော်တို့သုံးတာကတော့ DHT12 22လား12လား22ကိုကျွန်တော်တို့အသုံးများပါတယ်အဲဒီမှာဆိုလို့ရှိရင်ကျွန်တော်တို့ကtemperature sensor နောက်မျိုးစားတစ်မျိုးဖြစ်ပါတယ်ဒါကတော့ infrared fan နဲ့ module နဲ့တွဲသုံးမဲ့ infrared လွှင့်ပေးတဲ့ control လေးပါအဲ့တော့ဒါတွေကိုနားလည်သွားရင်အိမ်က TV တွေကိုလည်း control ပြုလုပ်နိုင်မှာဖြစ်ပါတယ်အားလုံးပေါင်းအစိပ်ပိုင်း49ခုပါဝင်ပါတယ် project တွေအများကြီးဒါကျွန်တော်တို့ပြုလုပ်နိုင်ပါတယ်အဲ့တော့အခုဆိုရင်ကျွန်တော်တို့အနေနဲ့ဒီစမ်းသပ်ပြမဲ့ sensor တွေအကြောင်းကိုရှင်းပြပြီးပါပြီဒါတွေကိုကျွန်တော်တို့တစ်ခုချင်းစမ်းသပ်ပြီးတော့ကျွန်တော်တို့သင်ကြားပေးမှာဖြစ်ပါတယ် sensor တွေရဲ့သဘောတရားတွေဒီ computer science ရှုထောင့်ကနေပြီးတော့ theory တွေနဲ့ကျွန်တော်ယူပါပြီးတော့သင်ချာရှုထောင့်ကနေပြီးတော့ရှင်းပြပေးသွားမှာပါဒီသင်ခန်းစာတွေကအရန်ဖိုးတန်ပါတယ်ဒါတွေကအစပဲရှိပါသေးတယ်နောက်ပိုင်းမှာဒီတဲ့သင်ခန်းစာတွေအများကြီးလာဖို့မှာဖြစ်ပါတယ်အဲ့တော့ကျောင်းသားများအနေနဲ့တေချာစူးစမ်းပြီးတော့သင်ကြားကြဖို့မှာကြားလိုပါတယ်အားလုံးကိုကျေးဇူးတင်ပါတယ်